Hello, my Minglawa. Dichegaro, grade 7 snippet, teacher 1, akanga go tin be me, siama, jipare. Akanga jaro, akaya kainan ya so de ajang yago, lila jame, tingan da pite. Eddie dingan saga, kaliro pasa oye, samina, chausa gugani, shisa chawan, shide, tingan sale, pite. အဲ့တော့အခက်ရဂိန်းနဲ့အမျိုးအစားတွေကိုပထမဆုံးစပြီးတော့ဖွဲ့ကြည့်မှာဖြစ်တဲ့အတွက်မိုနိုမီယယ်ကိုစပြီးတော့လေ့လာကြမယ်။မိုနိုမီယယ်ဆိုတာကကိန်းလုံးတစ်လုံးပဲပါရှိတဲ့ဂိန်းနှံကိုခေါ်တာ။ကိန်းလုံးတစ်လုံးပဲပါရှိတဲ့ဂိန်းနှံကိုမိုနိုမီယယ်လို့ခေါ်တယ်။ဒါဆိုအခြေရူးကနမူနာလေးတွေလေ့လာကြည့်ကြမယ်။H1 2H 3P 4ဆက်ပြီးဒီကိန်းနှံလေးတွေကိုတော့ကိန်းလုံးတစ်လုံးပဲပါတယ်ကိန်းနှံလို့သူ့ကိုခေါ်တယ်အဲ့တော့မိုနိုမီယယ်လို့ခေါ်တယ်နောက်ထပ်အမျိုးအစားတစ်ခုထပ်ရှိသေးတယ်သူ့ကိုတော့ဒီချက်ကိန်းလုံးနှလုံးပါတယ်ကိန်းနှံလို့ခေါ်တယ်ကိန်းလုံးနှလုံးပါဝင်တဲ့ကိန်းနှံသူ့ကိုတော့ဘိုင်နိုမီယယ်လို့ခေါ်တယ်ဘိုင်နိုမီယယ်ဒါဆိုရင်နမူနာလေးတွေကြည့်ရအောင် 2V plus 2W ဒါဆိုရင်ဒီကိန်းတန်းလေးမှာကိန်းလုံးနှလုံးပါတယ်ဒီဘက်ကကိန်းတန်းလေးမှာလည်းကိန်းလုံးကနှလုံးပါတဲ့အတွက်သူ့ကိုတော့ဘိုင်နိုမီယယ်လို့ခေါ်တယ်အခုတစ်ချက်တော့နောက်တစ်ခုထပ်ပြီးတော့လေ့လာကြည့်ကြမယ်ကိန်းလုံး3ခုပါတယ်ကိန်းတန်းလေးဖြစ်သွားပြီ ကိန်းလုံး3ခုပါတယ်ကိန်းတန်းလေးဖြစ်တယ်အဲ့တော့သူ့ကိုတော့ဒီချက်ကထရိုင်နိုမီယယ်လို့ခေါ်တယ်ထရိုင်နိုမီယယ်လို့ခေါ်တယ်ဒါဆိုရင်ဒီကိန်းတန်းလေးမှာဆိုရင်ကိန်းလုံးလေးကသုံးလုံးပါတယ် 5P-2R 3H 4Y 3Z ဒီကိန်းတန်းလေးမှာလည်းကိန်းလုံးက3လုံးပါတယ်ဒီဘက်ကကိန်းတန်းလေးမှာလည်းကိန်းလုံးလေးတွေက3လုံးပါတယ်အဲ့တော့အဲ့ဒါကိုတော့ ထရိုင်နိုမီယယ်လို့ခေါ်တယ်။ဒါဆိုကျေတို့ကအမျိုးအစားလေးတွေဖွဲ့ကြည့်ရအောင်ဒီလေ့ကျင့်ခန်း5.1မှာကျေတို့မိုနိုမီယယ်တည်သလားဘိုင်နိုမီယယ်တည်သလားထရိုင်နိုမီယယ်တည်သလားဆိုပြီးတော့လေ့ကျင့်ခန်းလေးတွေကိုလုပ်ကြည့်ကြမယ်နော်။အဲ့တော့ကာကြီးကနေငါဒီလေ့ကျင့်ခန်းလေး၅ခုရှိတယ်ဒီ၅ခုကိုဒီကျေတို့ကအမျိုးအစားလေးတွေပဲဖွဲ့ပြီးဦးမယ်။ အမျိုးအစားလေးတွေချက်ကိုဖွဲ့ကြည့်ကြမယ်အဲ့တော့ကကြီးမှာဆိုရင် 5-2y 2y ကကိန်းလုံးလေးရတစ်လုံး5ကကိန်းလုံးတစ်လုံးဖြစ်တဲ့အတွက်သူ့ကိုတော့ချက်ကိုဘိုင်နိုမီယယ်ဆိုပြီးတော့အမျိုးအစားလေးကိုဖွဲ့ပြရမယ်နောက်ဆုံးခွေးရော AB plus 3 AB လေးရ3လေးရဒါဆိုသူ့မှာကိန်းလုံးကိုနှလုံးပါလေ ไบโนมีเยပါသူကကိန်းလုံးနှလုံးပါပါတယ်ကငယ်အောင်ကငယ်ရတော့မိုနိုမီယယ်ဒီ20ABC ဆိုတာကိန်းလုံးတစ်လုံးနေပါဒါဆိုကာကြီးရတော့ရှင်းပါတယ်เนาะဒီမှာတစ်လုံးပါမယ် -2B ကတစ်လုံး6ကတစ်လုံးဖြစ်တဲ့အတွက်သူ့ကိုတော့ထရိုင်နိုမီယယ်ပါနံပါတ်က8 plus 5ဒီကိန်းတန်းလေးမှာကိန်းလုံးကနှလုံးပါတဲ့အတွက်သူ့ကိုတော့ไบโนมีเยလို့အခြေရုပ်ကအမျိုးအစားဖွဲ့ပြရမယ် ဒါတော့အခန်းကားလေးရဲ့အခန်းကားလေးတစ်ခုဖြစ်သွားပြီမြောက်ဖို့ဂိမ်းဆိုတာကိုတချို့ကလေ့လာကြမယ်မြောက်ဖို့ဂိမ်းအဲ့တော့ဥပမာလေးကိုလေ့လာကြည့်ကြမယ်ဒီဥပမာမှာဆိုရင်ကိန်းလုံးလေးကသုံးလုံးရှိတယ်ပထမတစ်လုံးက x မှာမြောက်ဖို့ဂိမ်းရှိလားတဲ့ရှိတယ်ဒါမှမမြင်ရဘူး x လုံးပဲရေးထားတယ်ဆိုရင်တော့အဲ့ဒီ x မှာမြောက်ဖို့ဂိမ်း 1 ဆိုပြီးတော့ချက်လို့ရှိတယ် အဲ့တော့အက္ခရာကိန်းလေးတွေမှာတစ်လုံးရဲ့တိကျက်ရက်တည်နေတယ်ဆိုရင်တော့သူ့ရဲ့မြတ်ဖို့ကိန်းက1လို့ဒါတို့ကမှတ်ထားပြရမယ်နော်မိုင်းနပ်ပီဒါဆိုရင်အက္ခရာကိန်းလုံးလေးအက္ခရာလုံးလေးပီမှာမြတ်ဖို့ကိန်းက -1 ဒါကြောင့်မို့သူ့မှာ -1 နဲ့ကျေရုပ်က၅မြောက်တယ်လို့ခေါ်မယ် AB ဆိုတဲ့အက္ခရာလေးမှာလည်းမြတ်ဖို့ကိန်းရှိတယ်ဘာဖြစ်မလဲ 3.4ပေါ့ဒါကိုချက်ရုပ်ကမြောက်ဖို့ကိန်းလေးကြီးအကြောင်းကိုလေ့လာတာကိုခေါ်တယ်အဲ့တော့ဒီဟာလေးကိုနားလည်ပြီဆိုလို့ရှိရင်လေ့ကျင့်ခန်းလေးထပ်ပြီးတော့လုပ်ကြည့်မယ်မြောက်ဖို့ကိန်းလေးတွေကိုရှာပေးရုံနဲ့ဖော်ပြပေးရုံနဲ့6y
wine sore akhaya gain le ko six le ga la pi lo myaw tha da phit de twe wine ye myaw phor gain da six phit par de khaw ya so ni yo 13 phit par de ga ne yo 9 cd cd le ko la pi lo myaw tha da ga 9 phit de twe cd le ye myaw phor gain da 9 ba ga ji ya o minus 10 p2 ဒါ ဆိုရင် p2 လေးကိုလာပြီးတော့မြောက်ထားတာက minus 10 ဖြစ်ပါတယ်ငါကရော k လေးကိုလာပြီးမြောက်ထားတာက minus 7 ပါဟုတ်ပြီအဲ့တော့ဒီနေ့ချိန်ကလေးကမြောက်ဖို့ဂိမ်းတွေကိုရွေးထုတ်ပြီးတော့ဘာကမြောက်ဖို့ဂိမ်းလဲဆိုတာကိုတကယ်လို့ကလေ့လာကြတဲ့သင်ခန်းစာဖြစ်တယ်ဒါဆိုရင်နောက်တစ်ခုထပ်ပြီးတော့သွားကြည့်ကြအောင်မယ်နော် ဒီသင်္ကန်းပါလေးရကြတော့မျိုးတူတာလားမျိုးမတူဘူးလားဆိုတဲ့ဂိမ်းလုံးလေးတွေကိုတကယ်တော့ကလေ့လာကြမယ်မျိုးတူတယ်ဆိုတာဘာလို့ပြောရလဲဆိုရင်အက္ခရာလေးတွေတူတာကိုမျိုးတူတယ်လို့ခေါ်တယ်အေဆိုA2ကမယ်ဘီဆိုB2ကမယ်ဒီဥပမာကိုလေ့လာကြည့်မယ်ဆိုရင် 6xy ဒီဘက်က2xy 2xy တူတယ်ဆိုရင်ဒီစကလုံးလေးဒီဂိမ်းလုံးလေးဒီဂိမ်းလုံးလေးနှလုံးကိုမျိုးတူတယ်လို့ခေါ်တယ် အဲ့တော့ဒီချက်ကဒီလိုသင်္ကေတလေးနှစ်ခုကိုရွေးလိုက်တယ်အဲ့တော့x y သိတာစီချင်းလို့ဒီလိုမျိုးလေးပြပေးထားတယ်ဒါဆိုရင်ဒီဘက်က 5x နဲ့3x နဲ့ဆိုလို့ရှိရင်မျိုးတူတယ်လို့ခေါ်တယ် x x ချင်းတူတာဖြစ်တဲ့အတွက်ဒါကိုမျိုးတူတယ်လို့ခေါ်တယ်ဒါဆိုမျိုးမတူတဲ့ဂိမ်းလုံးတွေကဘာတွေဖြစ်မလဲအဲ့တော့ဒီဥပမာကိုကြည့်ကြမယ်ပထမဂိမ်းလမ်းလေးမှာ 2a ကိန်းနှံအချင်းချင်းလည်းမတူဘူးဒီကိန်းနှံချင်းမှာပါတဲ့ကိန်းနှံလေးတွေကလည်းမျိုးမတူဘူးဒီဥပမာဆိုလို့ရှိရင်ဒီဥပမာကမျိုးမတူတဲ့ကိန်းနှံလေးတွေလို့သူ့ကိုပြောပြလို့ရတယ်ပြောပြရမယ် a ဒီမှာ b ဒီမှာ c ဒီမှာ x ဒီမှာ y ဒါဆိုရင်ဒီချက်ကမျိုးမတူတဲ့ကိန်းနှံလေးတွေလို့ပြောမယ်ကိန်းလုံးလေးတွေကမျိုးမတူဘူးပေါ့နော်ဒါဆိုရင်ဒီချက်လေးချင်းငယ်လုပ်ကြည့်ကြအောင် မျိုးတူဂိမ်းလုံးလေးတွေတဲ့ဒါတစ်ချက်ရွေးပေးထားပါတယ်မျိုးတူဂိမ်းလုံးအဲ့တော့မျိုးတူဂိမ်းလုံးဆိုရင် 3a 7a a ချင်းအချင်း 2ပဲ 9x²-5x²x²x²ချင်း2တယ်အထက်2တယ်ဆိုရင်လည်းမျိုးတူတယ်လို့ခေါ်တယ် x.2ပြီးတော့ဒီအထက်မတူဆိုရင်ချက်တော့သူ့ကိုမျိုးတူတယ်လို့မခေါ်ဘူးနော် p²2 ဒါဆိုရင်မျိုးတူတယ်လို့ခေါ်တယ် 7a2 ဒါဆိုရင်သူ့မှာလာပြီးတော့တွဲထားတဲ့အက္ခရာမပါဘူးဂိမ်းလုံးဂိမ်းလုံးပဲဖြစ်တဲ့အတွက်ဒါကိုလည်းမျိုးတူတယ်လို့ခေါ်တယ်မျိုးမတူတဲ့ဂိမ်းလုံးတွေကရော 4a, abc ဒါဆိုရင်ချက်တော့ကမျိုးမတူတဲ့ဂိမ်းလုံးတွေလို့ခေါ်တယ် 2y, y နှစ်ထပ်ဝိုင်းဝိုင်းချင်းတူပေမဲ့အထက်မတူတဲ့အတွက်ဒါကိုလည်းမျိုးမတူတဲ့ဂိမ်းလုံးလို့ခေါ်တယ် p တစ်ထပ်2နှစ်ထပ်ဒီဘက်မှာကျတော့ p နှစ်ထပ်2ဖြစ်သွားပြီဒါဆိုရင်ဒီနှလုံးကိုမျိုးမတူဘူးလို့ခေါ်မယ် 15w နဲ့15w ပါတယ်ဒီမှာ w မပါဘူးဒါဆိုရင်သူတို့ဂိမ်းလုံးလေးနှလုံးကိုလည်းမျိုးမတူတဲ့ဂိမ်းလုံးဆိုပြီးတော့ချက်တော့ကသတ်မှတ်ပြရမယ်နောက်ဆိုလို့ရှိရင်တော့မျိုးတူဂိမ်းလုံးကပါလေမျိုးမတူဂိမ်းလုံးကပါလေဆိုတော့ကိုတောင်းလို့သမီးတို့ကနားလည်မယ်လို့ထင်ပါတယ် ဟုတ်ပြီဒါကလေ့ကျင့်ခန်းဖြစ်ပါတယ်ရောမျိုးတူဂိမ်းလုံးတွေကိုတစ်ချက်တော့ကရှင်တွဲပေးရတော့မယ်ရှင်ပဲတွဲရုံပဲเนาะကာဒီပု္ပ္ပာမှာဘာတွေမျိုးတူလဲအက္ခရာလေးတွေကိုပဲတစ်ချက်တော့ကရှာရုံပဲ p2 2 2 2ပဲဒါဆိုလို့ရှိရင်ပနဲ့ပနဲ့ကိုကပ်ရေးပေးမယ် 2 နဲ့ 2 နဲ့ကိုကပ်ရေးပေးလိုက်ရပြီဒီချင်းကပ်ပြီးတော့ရှင်တွဲပေးရတဲ့နေရာဒီဒီဂိမ်းနှံမှာဟော 7a 12y - 10z တူတာမပါဘူးဒါကြောင့်မို့ဒီချက်ကရှင်တွဲခိုင်းလဲတော့ပြီးတော့တွဲပြီးလို့မရဘူးဒါနဲ့အခရာလေးကနှစ်မျိုးဖြစ်နေတယ် j k j k ဒါဆိုရင် j နဲ့ j နဲ့ကိုတွဲပြီးတော့ကပ်ရေးမယ် k နဲ့ k နဲ့ကိုကပ်ရေးမယ်ဒါကြီး 15xyz - 13xyz
다소인 XYZ 진 두가 피대드에 디게임롱리들로고래 베이징 깝비로 예비라이드소인 제로가 아키야 게임롱리리 뚜라고 신드레래루코래 다가 게임롱 뚜라리우 제로가 비깝비로 예래 댕겐사 피대 나도쿠가 디자오메노 다소 제로가 아키야 게임난리리고 모노미엘라, 파이노미엘라, 파이노미엘라 소비로 레라레 에리 게임롱 레디마레 냐포 게임 시레스라고 레라레 삐래 카자로 묘뚜레 솔루션 제루와 까이라고 레라 삐래 카자로 다가로 빵나이 넣어 될 시간고 야올라 제루 게임난 레디고 빵냐메 넣자 그러 4x 네 6x 2의 빵나고 샤카이네 넘버 1 묘뚜라로 인지바 8, 8, 2, 2. 하자 모두 제로가 다가 매공 소인 변 구비가 매공 리고 변 구비의 가장인 8, 8, 2라 피대도 변 받고 봉토라이 신원으로 다소인 4, 디만차 2, 레테군 리의 마시 라이더 4, 6, 4가 빠음에 dx가 x배수인 제로의 에피가 10x로 야바비 다 디다이니브에 따비로 찌로신이 내자래 4, 6, 4 빠음이 뜻에 x가로 묘두라 모두 x배 그럼 뒤로 묘는 나신이 이래 야래 다소인 봉산두한 내고 릴라지 자오메 그럼 아우소 빼나래 게인하우마 제로와 묘두 빠마빠소와 아인용성 지야메 디, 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 두래 하자모로 매군 레오 변구메 디 레오 빼마 봉토타비 4 플렉스 7 마이너스 5 군리레마 태비로 지라이메 얘는 코네네 빠 삐로 마고 놓을 때마 6D 수비로 DPO 제로 야. 오자 두 동고 리나지 될 가운데 그럼 아우소 네네 묘둘라 묘둘라 인지매 2X 네 5Y 네 X Y, Yodu, Tasuri Cheruga, Pamphine Leve Miauno. Atamuru, Digaina Liga, Yomudu, Kingdom Lady, Pare Adre, Digaina Moshimu Miau, Cheruga, Piame. Hello, Bizing and Chetuavi. Rocheruga, Ponsandrati, Ponsandrani, Ponsandra Tongu, Lila Bide Kama, Digaina and 5 points the Rigo, Litin Lu Javi. Palo Amle, Akaya, Kaina Lirigo, Pantiame, No Tia. 다소 레이징한 일이 사기자면요. 자, 빠트마 우종 등한 사리바 레이징한 놈의 대본어. 그러 트레비레가니 세븐비고 노비바래. 묘사둘라 비진 비진 두에 제로가 두고 노무야바래. 그러 삐리오 앞에마 봉토비로 지바메 산니에 코니에우로 산니 코니고로 군사공백팀마 예메 산니 대가 코니고 노 나 디바가 삐리오 변개이로 디피리야 5B 피바비 나도쿠리라 지오메노 달리아오 또예 묘 끈롱리디아 묘둘라 Y letter, Y letter, Y letter. Taso to Rabo. Taso Cheruga, Y Liu, Abima, Boto Tame, Diba, Gainoli Masu, 2, Jamme Bame, minus, Digainoli and Napoginga, 1 bar, plus, Digainoli and Napoginga, 1. Tata Mulu, 2, minus 1, plus 1, Subido, Quinza, Pumbate Hema, Shiami. And now go, Y letter, Y letter thing. Minus 1 a plus 1 a dy de kajaro, dibo sae pi liga 2y square subido, yababi. Dibo sae leo 14 cd xcd. Cd, cd, mu duge, rajang shingu yababe. CD ले अन्या बोगें फिर 14 उन्हें डीएम आते में एक को डीएम आते में CD CD वो पंक्तों बेरे कामा सलेरे का निश्चित नो में
ဒီတော့ဒီချက်ကတော့ဂရိတ်7ဆနစ်တွေတင်ချအောင်လုပ်နေတာလဲဆိုရင်အခေယကိန်းနှံလေးတွေကိုရှင်းနေတာဖြစ်ပါတယ်ဒီသုံးပုဂ္ဂိုလ်လေးလာပြီးလို့ရှင်တော့ဒါတို့သမီးတို့ကအခေယကိန်းနှံလေးတွေကိုပေါင်းတက်လုပ်တက်မယ်လို့ချက်ထင်ပါတယ်နော် အခေယကိန်းနှံနေဦးတစ်ချက်တို့ထပ်ပြီးတော့ရှင်းကြည့်ကြအောင်မယ်အဲ့တော့ဒီမှာလဲပုံစံအတွက်တေပုံစံအတွက်နှစ်ကိုအရင်ဆုံးလေ့လာမယ်ပြီးတဲ့အခါမှာရှင်းမယ်ပေါ့နော်ကိန်းလုံးလေးရ၄လုံးဖြစ်သွားပြီနော်ကိန်းနှံတန်းတန်းမှာ၄ခုဖြစ်သွားပြီဒါဆိုရင်မျိုးတူတာတွေတစ်ချက်တို့အရင်ဆုံးစုပြီးတော့ရေးတာပို့ပြီးတော့ရှင်းပါတယ် x x ဆိုရေးမယ် y y ဆိုရေးမယ်ဒါဆိုရင်3x နဲ့4x နဲ့ကတကွင်းဖြစ်မယ် 7y နဲ့-5y နဲ့ကတကွင်းဖြစ်မယ်ဘုံထုတ်တဲ့အဆင့်ကိုတစ်ချက်လို့ကြော်လိုက်ပြီနော်3x နဲ့4x နဲ့ဆိုတော့7 x 7y နဲ့5y နဲ့ကြတော့-y sorry plus y ဘာဖြစ်လို့လဲဆိုရင် 7y က g ရဖြစ်တဲ့အတွက် တော့သူနဲ့သူနဲ့က7x ဖြစ်မယ်7y နဲ့-5y နဲ့က1ဒါကတချို့အခေယကိန်းနှံတွေကိုနှလုံးပါတယ်အခေယကိန်းနှံကိုရှင်းလိုက်တာဖြစ်ပါတယ်အခေယကိန်းနှလုံးပါတာเนาะ x6 4 6 5 6 4ရေဦးတကွင်းရေးပါမယ်9 2 5 2ကတကွင်းဒါဆိုရင်ရှစ်ထဲက6ကို9နှစ်ဘယ်သူကြည့်လဲအပေါင်းကြည့်တာဖြစ်တဲ့အတွက်2စီ9ရေက2ကို9 3 9ကလည်းကြည့်တာဖြစ်တဲ့အတွက်အပေါင်း3ဒါက0.2ကိုလေ့လာတာဖြစ်ပါတယ်ပုံစံအတွက်3ကိုရောက်လာပြီဒီချက်လို့လေ့လာကြည့်ကြပါမယ် ဒီမှာပေးထားတဲ့ပုံလေးရဲ့အလှယအကုန်လုံးကဘယ်လောက်ရှိလဲပေါ့နော်ဒီဟာရဲ့အလှယကိုချေတူကရှာပေးရမှာပါအဲ့တော့ဒီပုံလေးမှာပေးထားတဲ့ဒီစုစုပေါင်းအလှယကိုလိုချင်တယ်ဆိုရင်ဒီ2အတူအတူအတူအပလက်1နဲ့3ရာမိုင်းနပ်2တွေကိုချေတူအကုန်လုံးပေါင်းပေးရမယ်မျိုးတူတာတွေကိုအရင်စုရေးမယ်2အတူအလေးတွေကိုချေတူကဒီမှာစုရေးမယ်ဒီက2အလေးရောက်လာမယ်ဒီက3အလေးရောက်လာ ဒီဘက်က1ကြံမယ်-2ကြံမယ်ဒီဘက်မှာ2 4 6 8 3နဲ့ပေါင်း9 10 11ဖြစ်တဲ့အတွက် 11r+1နဲ့-2နဲ့ဆိုရင်လက္ခဏာမတူတဲ့အတွက် no ကြီးတာထည့်ဆိုတော့လက္ခဏာကြီးတာထည့်တော့ 2 ကကြီးနေတာဖြစ်တဲ့အတွက် -1ဒီအလှယစုစုပေါင်းရဲ့အရှိက 11r-1ဖြစ်ပါတယ် ဒါဆိုရင်ကျေတော့ပုံစံအတွက် 1 2 3 ကိုလေ့လာပြီးတဲ့အခါကျတော့ဒီသင်ခန်းစာလေးကိုဖြည့်ရှင်းကြည့်ကြပါမယ်နော်ဒါဆိုရင်အဖြေဘယ်လောက်ရမလဲမျိုးတူတာကိုတချို့အရင်ဆုံးစုရေးလို့ရတယ်နော် 6n နဲ့2n နဲ့ဆိုတော့8n-5ပါဒီအဖြေက အတူကိုလေ့လာပါဦးမယ်73အနှုတ်7တစ်ဆယ်ကျူး3ကျူဒါဆိုရင်ချေလို့တူလာလေးတွေကိုအရင်ဆုံးစုရေးလိုက်မယ်73နဲ့ရ7ကို2တော့1တစ်ဆယ်နဲ့3နဲ့ဆိုတော့7ဒါကလည်းမျိုးတူတာလေးတွေကိုစုပြီးတော့ချေလို့ပေါင်းတင်တာပေါင်းမယ်နှုတ်တင်တာနှုတ်မယ် ဒီပုံစံမှာ develop နဲ့ develop နဲ့အတူတယ်အနောက်က 18ကကြတော့ကိန်းလုံးလေးရတက်တက်ဖြစ်နေပြီနှစ်နဲ့သုံးနဲ့ပေါင်းတော့ 5 develop + 17 ဖြစ်ပါပြီအဲဆိုရင်စုစုပေါင်းအလှယကိုရှာပါဆိုရင်ပုံလေးတစ်ပုံဖြစ်ပါလိမ့်မယ်အဲ့တော့အဲ့ဒီပုံလေးရဲ့စုစုပေါင်းအလှယကိုဒီချေတို့ကရှာပေးရမယ် အဲ့တော့တို့သမီးတို့ကတခါတည်းပဲဒီမှာရှိနေရှိကြတဲ့ကဏန်းတွေကိုအကုန်လုံးခြာရည်လို့ရတယ်ကျူတူးကျူကျူတူးတူးစသဖြင့်ရှင်းလို့ရတယ်ဒီခြေကတော့အမြင့်လေးတွေအားလုံးကိုအမြင့်အမြင့်ပီအမြင့်ပီအမြင့်ပီဆိုပြီးတော့အမြင့်နေရည်ပဲသေးတဲ့ sorry ကျူ
mean to really ready than four two so we already check out the car shall be hard eh? Aliyali de jaro, two two, two two, two two, four two subido, the aliyali de gongo subido, bound like a kama, the say, two subido, yare. Susu bound all of aliyago lojene suino, the weather a minyan hare tambo ye, aliyayan hare tambo naposo longe ubi cheruga, bound biameno. The last solution, you know, that was the middle of the thing as Aligo, when they were shining as Aligo, Nale Bido Tene, Nuturao in Sume, Peter Katain, Kayeme, Kayeti solution, you know, Pantena, Pame, Nutinao, no. Not a good thing as Agataro, Queen and Mumugu, don't do the thing as Apite, a lot to check out, Queen Lady Go, Pegwin Usabishin Amle, Pegwina Ate Tomes Rago, the thing as Ama, Demido, Bijamino.